Jin Melody Wo season 4 ကိုအစအဆုံးတိကျအကူအညီပေးတဲ့ music band ကတော့ The River Music Band ဖြစ်ပါတယ်ရှင်။လက်ခုပ်တီးပေးရအောင်โอเคโอเคအခုအစီအစဉ်လေးကိုစလိုက်ရအောင်ပထမဆုံးဘလူးဖိတ်ကောင်းမယ်အစီအစဉ်ပထမဆုံးတယောက်နေနဲ့2007 Melody War The Best of Melody War ဆိုရရှိထားတယ်ကိုထက်နေကြီးကိုဖိတ်ခေါ်လိုက်မကောင်းလားဟုတ်ပါတယ်ကိုထက်နေကြီးကိုဖိတ်ခေါ်ပါလေမြင်္ဂလာပါဒီတစ်ခေါက်ကတော့ဝါသနာရှင်နေနဲ့ရှင်ပြန်တာမျိုးမဟုတ်တော့ဘူးเนาะဟုတ်ပါတယ်ဒီတစ်ခါကတော့တကယ် professional အနေနဲ့တီးဆိုဖြောပြတာမျိုးဖြစ်သွားရင်เนาะအဲ့တော့ဒီတစ်ခါဘာသချင်းလေးနဲ့ဖြောပြပါလေကျွန်တော် 2000 melody war fine မှာပေါ့เนาะကျွန်တော်တီးဆိုခဲ့တဲ့တချင်းလေးနဲ့ဆိုမှာပါဩပြိသက်ကြီးလည်းသိပြီးသားရှင်ပါပါเนาะဟုတ်ပါတယ်ရမ်းကောင်းတဲ့ချင်းလေးပါအဆင်ကြီးပါ